ဟယ်လိုအားလုံးမင်္ဂလာပါ football manchen channel လေးကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့ပရီးမီးယားလိပွဲစဉ်လေးမှာစနေနေ့မှာကစားခဲ့တာပွဲစဉ်တော်တော်များများပေါ့နော်5ပွဲအထိကစားခဲ့တယ်ပေါ့ဆိုတော့အဲ့ဒီတွေမှာကျွန်တော်ဒီနေ့မှာပြောရှိရင် Chelsea နဲ့ Leicester City တရင်ပွဲစဉ်ရဲ့ Southampton နဲ့ Manchester United တရင်ပွဲစဉ်နှစ်ပွဲလေးအကြောင်းကိုကျွန်တော်ပြောသွားခြင်းလေဆိုတော့ပထမဆုံးကတော့ကျွန်တော်တို့ဒါ Southampton နဲ့ Manchester United တရင်ပေါ့ဒါအားလုံးလည်းတီးခဲ့တဲ့အတိုင်းပဲဒါ ఫ ာနယ်တရဲ့50နဲ့5မိနစ်မှာ twin goal တကူနေတူ Manchester နဲ့တရင်မှာက Southampton ကိုဒါတကူကူမရှိနဲ့နိုင်နေပေါ့ဒီပွဲမှာတော့ United တင်းကလည်းသူတို့ယူရီယာရှိတဲ့အရေးကြီးတဲ့အထမှတ်ကိုတော့ယူသွားနိုင်တယ်ပေါ့။အဲဒီမဲ့တကယ်တကယ် Uberoy ရပွဲတခုလုံးကိုကျွန်တော်တို့ခြုံငုံကြည့်တဲ့အခါမှာဆောက်တန်နန်ကသူတို့တွေဟာတော်တော်ကြီးကိုခက်ခဲ့ခဲ့ခဲ့ရှိုင်းမိုင်ကစားခဲ့ရတယ်ပေါ့။အခုမှကျွန်တော်တို့ဒါပထမပိုင်းစကလည်းကနော်ပထမပိုင်းမှာလည်းကဒီဆောက်တန်နန်ရဲ့ဘကနော်အရန်ကောင်းခဲ့တာ။နော်ဒါကစားပုံတိဆောက်တဲ့နေရမှာတွေရောတိုက်စီကိုသွားတဲ့နေရမှာတွေရောဒီ United ထက်အဆသအရာတာခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဒုတိယပိုင်းမှာဆိုလို့ရှိရင်လည်းအဲ့ဒါလိုပဲပါနာတက်စီးအတွင်းကူတာ ညီမရှိခဲ့ဘူးဆိုလို့ရှင်တော့ယူနိုက်တက်ဟာအမှန်အရဘူးတောတော်တော်လေးကိုခက်ခဲမဲ့အနေထားပါ။ဒါဆိုပထမပိုင်းမှာဆိုလို့ရှင်တော့မန်ချက်စတာွင့်ပြန်ပတ်မှာဆိုလို့ရှင်ကျွန်တော်တို့ data sheet မှာ market stretch board ကိုတော်တော်လေးရုံးကန်ခဲ့ရတယ်ဘောနော်။အန်တိုနီအလန်ကာရိုဆိုလေဘာမှတိတိယောင်မရှိခဲ့ဘူး။ဆိုတော့ပထမပိုင်းဒေဘိုင်းလုံးမှာယူနိုက်တက်ရဲ့ဘက်ကကောင်းခဲ့တာကနောက်တန်းတော့ပဲရှိတယ်။ ကျနေကွင်းလင်ပါလေပေါ့နော်ကောင်းကောင်းကြီးထုံးကျုပ်ကစားနိုင်ချင်းမရှိဘူးပေါ့ဒါဆောက်တနေတဲ့ကွင်းလေကကစားမားတွေကတော်တော်လေးကိုလိုအာငုံကောင်းကောင်းနေပေါ့နော်သူတို့တွေကထိန်းသွွာတာညာချမ်းမှာဆိုလို့ရှိရင်ဒါ Walker Biter တို့နော်တိုက်စင်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒါဒီ Armstrong တို့ Baron တွေပေါ့နော်ထိန်းသွွာတာတော်တော်လေးကောင်းတယ်ဆောက်တနေတဲ့ဘက်က United ကတော့ဆောက်တင်နယ်ောက်သာခြိသွင်းကောင်းခဲ့တယ်လို့ကျွန်တော်မထင်ဘူးပေါ့နော်။ဒီအရင်လူစင်းပါဆိုလို့ချင်းလည်းပဲသူတို့အနေနဲ့ဒါတချို့လိုအပ်ချက်တွေအများကြီးရှိတယ်ပေါ့။ဒါပွဲရဲ့အပြည့်ကိုကြောင်းလေးပြနိုင်မယ့်အကြံအစမာရည်အရင်မှရှားနေတဲ့ပုံမျိုးကြီးရှိတယ်ပေါ့နော်။တိုက်စင်မှာလည်းအန်တိုနီမာရှေဒန်ယာရရတာကရစ်စတီယန်ရိုနယ်ဒိုဒူးမှဒန်ယာရရသွားတဲ့ပုံစံကြီးတွေ့ရတာကိုကျွန်တော်ကြည်ရင် အရင်ကတိုက်စစ်ကိုပြောင်းလဲပြနေမိကစားမှမရှိတော့ဘူးဗျဆိုတော့ယူနိုက်တက်ရဲ့ဘက်မှာလူစင်းတော့လုံလောက်ခြင်းမရှိသေးဘူးပေါ့ဒါပေမဲ့ဒီဒီပွဲတော့ကိုကျွန်တော်ခြုံကြည့်ရကံမှာယူနိုက်တက်ကတကယ်တမ်းတော့ပထမပိုင်းကလေးကကူရရအောင်ပါသူတို့တွေဒါလေးလုံးလားမသိဘူးဇက်တိုက်ပြကန်တာအာဒီယာထဲမှာဘယ်လိုမှကိုမကူဘူးစောက်တနန်ဘက်ကကူတူမှာကောင်းနေနောက်တန်းတွေတော်တော်လေးဘလော့ခ်လုပ်သွားတာတော်တော်လေးကောင်းနေပါဆိုတော့အဲ့ဒီအခိုက်အတန့်ကလွဲရင်တကယ်စောက်တနန်ဘက်ကိုထိတိကျကျရောက်လို့ဒါဖိအားပေးနိုင်ကြတာဆိုတော့ပထမပိုင်းမှာတော့မရှိပါဘူးဆိုတော့ ဖာနာနက်စက်တင်းကူအတွင်းကူကတော့ယူနိုက်တက်ရဲ့ဘက်ကဒီဘေးတက်ပလေးငကစားသွားတယ်ပုံစံဒီမှာရောဒီကူတားတော့ချူပေးလိုက်တာရောဘရူနိုဖာနာနက်စ်အေရီယာဆန်နမ်မှာဒါအသာရီကန်သွင်းသွားတာရောတော်တော်လေးသဘောကျဖို့ကောင်းတယ်တော်တော်လေးလည်းဒါကောင်းနေပေါ့နော်ဒီနေရာမှာကျတော့ဒါဒီအန်တိုနီအလန်ဂါရောဘာလို့ဆိုလို့ရှင် လားအပိုင်လုံးနေပါဒီတချို့ရာခဲ့တယ်ဗောနော်အပိုင်လုံးနေရာခဲ့တယ်ဒါပေမဲ့ဒီကိုးရနိုင်ခြင်းမရှိခဲ့ဘူးဆောက်တန်ဟ်ဘက်ကဒီပွဲတစ်ပွဲလို့မှာခြိသွမ်းကောင်းခဲ့ပြီမဲ့ဒါယူနိုက်တက်တင်းဘက်ကနောက်တန်းအရင်ကောင်းနေတာကိုးသမားဒီဒီရချိန်နာဂိုက်ဖမ်းနိုင်တာတွေရှိတာရဲကြောင်းဆောက်တန်တန်အတွက်တော့တော်တော်လေးဒါအချိန်ကြီးမကောင်းခဲ့ရဘူးပြီးလို့ရှိရင်တို့ရဲ့ အခုကြီးရတဲ့အခါဒီမှာဆိုလို့ရှိရင်လည်းကစားမတူမျိုးများကထောင်းကန်နေတာကများတယ်ဆိုတဲ့အခါကြတော့စောက်တနန်ဟာလူချင်းနဲ့အရင်တို့ဒီဘောဂိုးကိုရအောင်မယူနိုင်ခဲ့ဘူးကောနော်အဲဂိုးပြလို့ရှိရင်ဒီယူနိုက်တက်ဘက်က55မိနစ်မှာဂိုးရသွာပြီးတော့ကောနော်85မိနစ်လောက်ရောက်တဲ့အချိန်စောက်တနန်ရဲ့ဘက်ကပွဲပြီးခင်နေတယ်တိုက်လေပွဲပြီးခင်နေတယ်တိုက်လေပဲဒါပြီးမဲ့ ဒါနောက်တန်းအရင်ကောင်းခဲ့တဲ့ယူနိုက်တက်ကိုဂျွနိုင်းကရချင်းမရှိဘူးပါဆိုတော့ 1C နဲ့စောက်တန်းတိုင်းဘက်ကရှုံးနေစောက်တန်းအဒီနေပွဲစီမှာ5ပေါက်တွင်သူ16ချိန်ရှိပြီးတော့5ပေါက်တဲမှု5ချိန်ပဲရှိခဲ့တဲ့အတင်ပါနောက်ပြီးလို့ရှိရင်ကျွန်တော်တို့ဒါယူနိုက်တက်တည့်တဲ့ဘက်ကတော့5ပေါက်တွင်သူ17ချိန်နဲ့5ပေါက်တဲတာ6ချိန်ပုံအဲ့ဒီတဲကမှတကူးရတယ်ပေါ့ဆိုတော့ဒါအစ်တန်ဟာအတွဲတော်ယူနိုက်တက်ရဲ့ညီပြပွားအနေနဲ့ပထမဆုံးနှစ်ပွဲကိုဒါအနံ့ရရှိခဲ့တာကလင်းရှိလေရခဲ့ရဆိုတဲ့အခါကျတော့အရန်ကြီးကူးမပြတ်မိမဲ့ခြေသွင်းနေခြေသွင်းနေရအများကြီးအားရစရာမရှိပြီမဲ့ဒါ လက္ခဏာနိုင်လောက်တဲ့ပေါ့เนาะဒါနားလေပြပြမြင်ပိုးတပည့်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့အဲရှေ့ပထမအုပ်စုနှစ်ပွဲမှာ ဒီအေဒီဘရိုက်ဒန်တို့ပြုလို့ရှိရင်ပေါ့နော်ဒီဘရန်ဖို့ဒူလိုကလပ်ဒီမျိုးတွေကဂိုးပြတ်တကြီးပဲအနိုင်ရတောင်းဆွန်းဆောင်ပြေးတဲ့အခါမှာယူနိုက်တက်ကအမှတ်လူနေတယ်ပေါ့လီဗာပူးဒင်းကိုနိုင်တယ်ဒီနေ့ပြုစဉ်မှာကစားမားရဲ့ဆွန်းဆောင်ရေးဒီလီဗာပူးဒင်းရဲ့တော့ငါလောက်ဒါမချူပန်းခဲကြောက်လို့ကျွန်တော်တို့ပြောလို့ရတယ်နောက်ထပ်လောတင်မှာဆိုလို့ရှိရင်အခက်ခဲတချို့ရှိခဲ့ပြီမြဲယူနိုက်တက်ရဲ့ဘက်ကတော့လိုအပ်ချက်တွေအများကြီးရှိပြီမြဲနိုင်ခဲ့တယ်ပေါ့ဆိုတော့ယူနိုက်တက်မှာအကောင့်သုံးအပိုင်းကိုကျွန်တော်တို့ပြောပါဆိုလို့ရှိရင်နောင်းတန်ပေါ့လီစနာရူမာတီနက်စ်နဲ့ရာဖာရဲ့ပါတနာရှစ်ပါ လေကြည့်လို့ရှိရင်မလေးရှားကလေပို့သူရဲ့ဒီပေါ့နော်ဒါလေဘောင်းဒီနဲ့ပွဲစဉ်တို့ကခြေစွမ်းကိုတော့မှထိန်းထားနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတယ် ဒီကို dialogue တွေပြီးကလေးပွဲစဉ်တွေကထပ်ပေါ်တော့ဒါတိုက်စစ်ပန်ပူးမှုတွေမှာရောဒါခံစစ်ဆော့တဲ့နေရာတွေမှာရောပေါ့နော်တော်တော်လေးကောင်းနေပေါ့မျိုးလင်းထားတာတွေအများကြီးကောင်းနေပေါ့နော်ဒါကြောင့်လော့တင်မှာဆိုလို့ချင်းမန်ချက်စတာတွေတင်ရမှာဆိုလို့ချင်းနောက်ခံကစားမှပြတဲ့ Listerner တို့ Martinez ကဒါ Man of the match ထက်ပြီးတော့ရသွားတယ်လက်ပောက်တင်နေပွဲစဉ်မှာလည်း Martinez ပဲဒီနေ့ပွဲမှာလည်း Martinez ပဲရတယ်ပေါ့ဆိုတော့အများကဝီဖန်နေကြတဲ့တိတယ်မလားအဲ့ငါးပီကိုလမားနေပရီးမီးယားလေးမှာအဆင်မပြေနေမှုပါညာရှစ်ဆက်ပွဲစဉ်တွေစောင့်ကြည့်အောင်မှာမှတ်မိမယ်လက်ရှိဒီနေ့ပွဲတွေမှာဒီလိုဆွမ်းဆောင်တွားနိုင်ခဲ့တာကြောင်း ယူနိ mm ုက်တက်အတွက်တော့မာတင်နဲ့ရှိနေတဲ့ဟာအများကြီးကောင်းနေပေါ့ဆိုတော့เนาะဟယ်လီမကွိုင်းယာတို့เนาะလုရှောတို့အတွက်တော့သူတို့နေရာတနေရာရောက်တော့အများကြီးကျပန်းယူရပါလိမ့်မယ်။ Okay ဆိုတော့ဒါဟာဒါသားတပွဲပေါ့။ဆိုတော့နောက်ပွဲကျွန်တော်ဆက်သွားရလို့ရှိရင်တော့ Chelsea နဲ့ Leicester City တင်းရဲ့ပွဲစဉ်ပေါ့။ဒီပွဲကတော့ เชลซีบက်ก็ตะหยอดย้อนนี่กูก็เนาะตรูดิ2-1เนี่ยนายวันกะซานี่นะตลอดี้ชิชูก็ก้าวมาตะเกทางเนาะสรุปไรห์มสตาร์ลิงเย่เจีซูเว้ยครับสตาร์ลิงก็เนาะ49นาที60นาที3นาทีนกูทวินเนี่ยล่ะ60นาที6นาทีมาฮาร์บีแบนส์ก็เลสเตอร์ซิตี้ตีนด้วยตะโกเปลี่ยนทวินเนี่ยป่ะจ้ะดิดิเชลซีตีนแบปมาတော့เนาะตรูดิกะ နောက်တက်မှာကူလီဘာလီမပါနိုင်တဲ့အနေအထားမှာချက်လူပါပြန်ပါလာတယ်ပေါ့နော်ချက်လူပါပြန်ပါလာတယ်အဲပြီးလို့ရှိရင်ကျွန်တော်တို့ဒီဒီဘရီဂန်တို့တိုက်စစ်မှာဆိုလို့ရှိရင်တော့ဒါအပြောင်းအလဲမရှိဘူးဒီစားမားနေမယ်၊ကွင်းလယ်မှာဆိုလို့ရှိရင်လည်းအပြောင်းအလဲမရှိဘူးပေါ့နော်။ဒါကျွန်တော်တို့ဒီပါလဲလီစယူနိုက်တက်တင်းကိုရှုံးနေခဲ့တဲ့ပွဲတင်ကအတိုင်ပဲပေါ့။ဂိုးမားဖြစ်တဲ့မန်ဒီမာလည်းလီပါလဲဒီလီစနဲ့ပွဲတင်မှာကြီးကြီးမားမားအမှားကျွလွန်ခဲ့ပြီပဲ။မန်ဒီကိုပဲဆက်ပြီးတော့သုံးလာတယ်ပေါ့။ဒီဘရိုက်တန်ရဲ့ဘာ sorry ပါလဲဒီလက်စတာစီးတီးတင်းရဲ့ပတ်မှာတော့ကျွန်တော်တို့ဂျိမ်းစ်မက်ဒီဆန်မပါနိုင်ဘူး။ပြီးလို့ရှိရင် WBO નું દાખલ એક્ઝામ માં ફિટ દે બોને તો Winfriend entity નું બારું する જો છે ને બે દુધીયા બે માં બા કે တာ બો તા હા દી Leicester City เนี่ย અમાયી આને દો આ કે တာ બો નો નોટન માં する જો છે ને Wesley Fubona કા અસે મબી ડો ઉ સુરે કા જો છો ચેજી કુ પ્યા ઓ ને મે સુરે કા જો દી Johnny Evans ને ટવે ડા કા MRJ ફિટ ની રે બોને જનો મેનેન બો રે Leicester City เนี่ย નોટન માં બા જો સોયન ચુ કુ મ ઠે લે જનો સિંસા લો મિયા ઓ બો તો કે રેંગા સોયન ચુ નું બારું સુરા કા ટ્રોલી કાઉ ને સુરા MRJ ટે અમાયી કાઉ ને યા દાઈમે Brandon Roger Ha દી ગામા કુ સેટ તું ને બોનો અહી માં નોટન માં ဒီအရင်ကြီးမကောင်းကြတာမျိုးမဟုတ်ဘူးလေလွယ်ချက်တချို့ရှိခဲ့ပြီးတော့ဒါမတားနိုင်ကြခြင်းမရှိဘူးပေါ့ဒါကြောင့်နော်ဆိုတော့ Leicester City တင်းကတော့ဒီညပွဲစဉ်မှာ Chelsea တင်းနဲ့ရှမိုင်ကစားခဲ့တဲ့ညမှာအရောက်အတာရခဲ့တာတောင်မှအများကြီးအဆင်မပြေဘူးပေါ့ကျွန်တော်တို့ Chelsea ရဘက်ကဒီကိန်းပြောလို့ရှိရင်ဒီ타이 சி မူကထိအောင်မှုကတကယ်တော့အများကြီးမရှိဘူးရတဲ့အခွင့်အရေးလေးနည်းနည်းလေးကိုပဲအသုံးချသွားတာလို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့ గో ဘောက်ကံတီးမှုတော့ဒပွဲလုံးအတိုင်းသားနေမှာခွနင်ချိန်မရှိကြပြ။ဒါဟာတယောက်ရိုးလို့ဆိုတာလည်းလက်ခံကြရရှိပြီးမဲ့ခါတိုင်းဆိုလို့ရှိရင်타이 சி မူမရှိတဲ့အခါကျတော့ ဟိုဖန်တီးပိမှုကလည်းအရန်အားနေတယ်ပေါ့နော်တိုက်စစ်မှာအချိတ်ဆက်တွေအရန်အားနေတယ်ဆိုတော့ကကျတော့ဟိုဂူပေါက်မှာတည့်မှုဒါတစ်ဖက်သင်းကိုချင်းချောင်းနိုင်မှုကချဲစီးတွဲအများကြီးအရန်ကျဲဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနီးပွဲဒီမှာစတာလင်းရဲ့အနေထားကြောင့်ပဲကျွန်တော်အများကြီးကြီးစုတင်ကြပါဆတော့တယောက်ရုပ်ပြီးမဲ့နှစ်ကူတကူနဲ့နိုင်နေပေါ့နော်ဆိုတော့စတာလင်းရဲ့ပထမဆုံးကူကတော့ကြာတော့ပြာလူထိပ်သွားတာပဲပြေပြေဘာလဲပြေပြေတတော်လေးလှတာပဲဝင်သွားတဲ့အလုံးကဒုတိယဘက်မှာဒုတိယကူဆိုလို့ရှိရင်လည်းရစီဂျင်းဖြတ်တင်ပြလိုက်တဲ့အလုံးကိုရှယ်ကြီးပေးရတာပေါ့နော်တော်တော်ကိုကောင်းတယ်ဆိုတော့ဒီလူငယ်ကစားမလေးပြတဲ့ ဒီကလေးငါအတွက်တော့ဒါအတင်ငင်းတာယူစရာဗော။အဲကြောင့်လေးဆိုတော့ဟိုควีนလယ်မှာသူရဲ့ဘယ်လိုလဲနှစ်ဝတစ်နှစ်ကအရန်အနေရများတယ်ဗောနော်။ပမာဏတုံးတဝဆောဆောစီစီရသွားပြီးတယ်ဆိုလို့ရှိရင်ဒါတရွိထိန်းကစားတော့မှာဆိုတော့ဒုတိယအ ዋ ကတော့ဘယ်လိုပြောနေတာဟိုဘယ်လိုဖြစ်ပြည့်ပြည့်နေလို့မခံစားဘူးပြည့်ပြည့်နေလို့မခံစားဘူးဆိုတော့ကစားမအနေနဲ့ဗောနော်။ဒါလုံးဝ3းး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 း ဟုတ်ပြီဘာလို့ဘောလုံးလမ်းချောင်းကိုမတွေ့တတ်တာဘောလုံးအလာဘောလုံးအဲ့အချိန်ကိုမတွေ့တတ်တဲ့အနေအထားမှာရှိတယ်ပေါ့ဘောလုံးကကျော်သွားပြီဆိုတဲ့အခါကျမှာခြေထောက်ကြီးကလန်ထိုးလိုက်တဲ့ပုံစံမျိုးပါဆိုတော့နှာဝတယ်နီးဆိုရက်တွေ့ဒီအနေကဟာကျွန်တော်ညင်းပွားနေရတော့မရှိဘူးပြီးလို့ရှိရင်လည်းဒုတိယအောင်အဝါမှာလည်းသူကခြေထောက်ကိုပဲနှိမိလိုက်တဲ့ပုံစံမျိုးပေါ့ဒူးကိုလည်းတိုက်တယ်ခြေထောက်ကိုလည်းနှိမိတယ်ဆိုတော့ပုံစံမျိုးဖြစ်သွားတယ်နှာဝတယ်နီးလက်ထုတ်ခင်လရတယ်ဆိုတော့ခြေစီးတွေ့ဟိုတာကိုပဲခြေထောက်ဘာလို့ကိုအများကြီးပြန်ပြီးတော့အခွင့်အရေးပေးရအောင်မြဲအနေထားမျိုးပါကိုပဲခြေထောက်ဘာလို့ကိုသူတို့ဒီပြန်သုံးมาရအောင်မြ แต่จริงๆทีนี้ปวยสินมาတော့ဒီတိုက်စစ်မှုလိုအပ်တဲ့အနေအထားမျိုးဒီမှာစတာလင်းကအားဖြည့်ပြီးသွားတယ်ဗောဒါပေမဲ့ခြေစစ်ပြိုင်ပွဲတီးပြီးသားပါကျွန်တော်တို့ဒီလောက်နေမရအောင်ဗောနော်ဒီလောက်နေမရအောင်တိုက်စစ်ကိုခေါ်နိုင်မှာသူတို့အနေနဲ့แชมเปี้ยนลีกတွေมาရောဒါพรีเมียร์ลีกအကြီးကြီးတွေပွဲစဉ်တွေมาရောလူမျှသုံးနိုင်มาဗောဒါไรน์สตาร์ลินน่ะအ के လို့တစ်ခုခုဖြစ်သွားလို့ရှင်ခြေစစ်ကသွားပြီးစတာลินတစ်ခုခုဖြစ်လို့မရအောင်စတာลินကိုကျွန်တော်တို့နေအမြဲတမ်းအကောင်းဆုံးပုံစံမှာထိန်းထားနိုင်မှုလိုတယ်ဗောဥမာဒဏ်ရာပြဿနာเจอတစ်ခုတော့កောင်းနေเนาะไรน์สตาร์ลินကသူอ่ะฟิสิคัลပိုင်းကအ တန်ရရရတယ်ဆိုတော့ခါရှာရှာစတာလင်းကအဲ့လိုမျိုးဆိုတော့စိတ်တော့ပူစရာမလိုဘူးမြင်တကယ်လို့မြားပွဲပန်းလာလို့ကစားမကအနာပိဘူ ओ, းလူလာပြီဆိုလို့ရှိရင်ခြေကြီးကဘုဒုကိုတွားပြီးတော့အာကိုမလေးပေါ်တိုက်စင်ပါဒါကြောင့်အပြောင်းရှိမပိတ်ကြင်မှာခြေကြီးကတော့တိုက်စစ်ကတော့လိုကိုလိုနေပါဘောနော်ဒီကိုင်းဟာဗက်တူပါလို့ဆိုလို့ရှင်ပြေကျွန်တော်ကြည်ကြည်ပါအရေတန်ထိတိရောက်အများကြီးပေါ့နော်ပြေခြေကြီးပြေတဲ့ဒီအားကြီးနေတဲ့ဆရာကောင်းလောက်အောင်တိ ဒီလ so, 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 ိ so, so, ုစ okay. so, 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 ွန်းဆောင်ပြနိုင်ကြတယ်ဘာမှမရှိဘူးလို့ကျွန်တော်ထင်နေပါတော့ဆိုတော့ဘာပဲဖြစ်ဖြစ်ပါခြေစီးရဲ့ဘက်ကနှစ်ယောက်ရအနေထားမှာဆိုတော့ဘာလဲတယောက်ရအနေထားမှာနှစ်ကူတကူနေပေါ့နော်နိုင်သွားကြတာဟာတော်တော်ကြီးကျင့်နေဖို့ကောင်းပါတယ်เนาะဆိုတော့ဒီကစားဟန်ကစားမတဲ့ဒီကျူးစမ်းမှုပုံစံတိုင်းပဲလာမဲ့ပွဲစဉ်ဒီမှာထက်ပြီးတော့မြင်ရမယ်လို့မျှော်နေတယ်ဘာပဲဖြစ်ဖြစ်ခြေစီးရဲ့ဘက်ကတယောက်ရအနေထားမှာ2-1နဲ့နိုင်တယ်စတာလင်းတကူကူဖြစ်လို့မอยากဘူးကျွန်တော်ပြောစတာလင်းတကူကူဖြစ်လို့မอยากဘူးခြေစီးတိုက်စစ်မှလူမဖြစ်နိုင်ကြဘူး စတားလင်းတစ်ခုခုဖြစ်လို့မရပါဘူးစတားလင်းမှာမကူမှုသတိပြင်းသိတဲ့ပုံစံမျိုးဖြစ်နေပြီဘာလို့ဆိုတော့ယူကရိုင်းရောက်ပြူမီညာနယ်လက်ရှိမှာချက်စီနဲ့စတားမက်စလာစီးတီးတဲ့ပွဲစဉ်မှာဘလူမျိုးအချောင်းဝါးတဲ့အကြောင်းတိောက်ရုပ်နေတဲ့ချက်စီကနိုင်အောင်ကြားသွားနေကြတယ်လို့ထင်တယ်ဒီနေ့ချက်စီတင်ရဲ့ဘာလို့လဲတော့အကောင်ဆုံးကစားမကဒီပွဲမှာဘသူဖြစ်မယ်လို့ထင်လဲကွန်မန်တီပိုင်းကမှချက်ပြသွားကြမှုမျိုးနေပါတယ်ကြည့်ကြည့်အားပေးရမယ့်ဆီများလုံးကိုကျေးဇူးများတင်ပါတယ်